包庇包庇，提高我东岔的耳朵哪里高高蹦上面呀？要没？အဘိဓမ္မာမင်္ဂလာပါကျွန်တော်အခုဒိုက်တာမောင်မောင်ဦးစနိုးဝိုက်ပါမင်းသားဇေယျထက်ပြီးတော့ဘီဦးဝင်းမြန်မင်းသမီးအစ်တလေးနဲ့ကျွန်တော်အခုဗီဒီယိုကားတကားကျွန်တော်ရိုက်နေရပါခင်ဗျာဟုတ်အဲဒီကားမှာကကျွန်တော်ကဟိုပေါ့ဟိုဖတ်စမရှိတဲ့တောသားတရားပေါ့နော်အဲအဲ့မှာပြောရရင်တော့ကာချိုရုပ်ပုံစံမျိုးလေးပဲကျွန်တော်ကဆိုပါမယ်ယာမင်းငါခိုင်းတဲ့တိုင်းလောက်ပါငါမေးကောင်းစားသေးချင်လို့စီစဉ်ပေးနေ။ငါနေထည့်လိုက်ရတဲ့တူးသွားမယ်။ပြောလိုက်လိုက်ထွက်ရလိုက်မယ်။ဒါဒီနေ့ Snow White ဗီဒီယိုထုတ်လို့ရတယ်။ဗီဒီယိုကားလေးပေါ့နော်။အာဗီဒီယိုခက်ပြည့်နေတဲ့အချိန်မှာတတိရှိရှိနဲ့ရိုက်တာဆိုလို့သူကဒီ Ministry ကျူဆိုရင်းနဲ့ဝင်ရိုက်တာ။ကျွန်တော်ကဒီအိမ်ကကျွန်တော်ချမ်းသာတယ်ပေါ့အဲ့တော့ကျွန်တော်နိုင်ကျင့်တာနိုင်ကျင့်တဲ့ဆိုတော့သူတို့ပြောအဲ့ကျွန်တော်ကြိုက်တဲ့ကောင်မလေးကသူ့ကိုသွားကြိုက်နေလို့အဲ့တော့လည်းပုံစံမျိုးဟုတ်မင်းရတယ်သူတို့ခိုင်းနေ好了เนาะဒီကရဲ့ပညာပေးရတော့လည်းလဲဆိုတော့သတ္တမိမကောင်မိဘကောင်ဆိုတာရှိတယ်အခုဒီပညာပေးမှာကြတော့မိဘမကောင်ဝင်သတ္တမိဘဝအဆက်ဆက်ပေါ့เนาะဟိုစိုးကျိုးတွေဖြစ်သွားနိုင်တယ်ဆိုတဲ့ဥစ္စာကိုပြရအောင်ဟုတ်ပါတယ်ဒါအဲ့တော့ကာဝဲနေပေါ့